မင်္ဂလာပါခင်ဗျာKantkaw knowledge sharing Kantkaw နည်းပညာ channel ကိုအားပေးကြပါကုန်တော့ပြည်ပနိုင်ငံများမြန်မာနိုင်ငံအနှံ့ပြားတဲ့တကမ္ဘာလုံးမှာချစ်မိတ်ဆွေပရိသတ်အပေါင်းတို့ကိုလေးစားစွာကြိုဆိုနှုတ်ခွန်းဆက်တာပါတယ်တကမ္ဘာလုံးမှာရှိတဲ့ပရိသတ်များရဲ့ကြည့်ရှုအားပေးမှုဟာ10 သန်းအထိရောက်ရှိကြောင်းကို YouTube အဖွဲ့အစည်းကဝမ်းသာအားရအကြောင်းကြားလာပါတယ်ဆက်လက်ပြီးတော့လည်းပရိသတ်များအားပေးနေကြမယ်လို့မျှော်လင့်ပါတယ်Kantkaw channel ကဗီဒီယိုများကိုလည်းပဲ like share subscribe များလုပ်ပေးဖို့မြစ်တရားခံကြပါတယ်ယခုလို view များအောင် like share subscribe များလုပ်ပေးကြပါကုန်သောမိတ်ဆွေအပေါင်းတဲ့ချစ်ပရိသတ်အပေါင်းကိုအထူးပဲကျေးဇူးတင်ရပါကြောင်းအထူးပြောကြားလိုပါတယ်Said our mind and bodies intertwined. You don't need to fall to the call, cause they said so. You don't need to CapCut နည်းပညာအသုံးပြုပြီးပြသမှာဖြစ်လို့ဖုန်းထဲမှာ CapCut app ကိုတော့ထည့်သွင်းထားဖို့လိုပါလိမ့်မယ် iPhone iPad များအတွက်ဆိုရင်တော့ Apple Store နဲ့ Android phone များအတွက်ဆိုရင်တော့ Google Play Store ကနေပြီးတော့အခမဲ့လွယ်လင်းတွေကိုရှာဖွေပြီးတော့ download နိုင်ပါတယ်ဖုန်းထဲကနေပြီးတော့ download ထားတဲ့ CapCut app ကိုနှိပ်ပြီးဝင်လိုက်ကြအောင်ပါအဲ့တော့ပွင့်လာလို့ရှင် new project ထဲကိုထပ်မှန်ပြီးနှိပ်ပြီးဝင်လိုက်ကြရပါမယ်ပြီးလို့ရှင်ကျွန်တော်တို့ gallery ထဲကနေပြီးတော့ဗီဒီယိုတစ်ခုကိုရွေးလိုက်ကြအောင်ပါအဲ့ဒီဗီဒီယိုကို add လုပ်ပြီးတော့ timeline ထဲကိုကျွန်တော်ရွေးပြီးပို့လိုက်ပါမယ်ဟုတ်ပါပြီပြီးရင်တော့အောက်ဘားတန်းက overlay ကိုနှိပ်လိုက်ရမယ်ထပ်ပေါ်လာတဲ့ add overlay ကိုနှိပ်လိုက်ပါမယ်နှိပ်ပြီးရင်ဒီထဲမှာကျွန်တော်တို့ကြိုတင် download ထားတဲ့ mixer wine ဗီဒီယိုကိုရွေးချယ်ပေးပါမယ်ပြီးရင်သူ့ add လုပ်ပြီးတော့ timeline ထဲကိုထပ်ပြီးပို့လိုက်ပါမယ်နော်ပြီးလို့ရှိရင် mixer wine ဗီဒီယိုအလွှာရဲ့အတန်ဖြောက်ဖို့အတွက်ကိုအောက်က volume ကိုနှိပ်ဝင်လိုက်မယ်ပြီးရင် volume ကို0ဆိုပြီးတော့ short ချလိုက်ပါမယ်ပြီးရင်အမှန်ချက်လိုက်ရင်ဒီ mixer wine ရဲ့အလွှာဗီဒီယိုအလွှာကအတန်ပြောက်သွားပါလိမ့်မယ်တခါအပေါ်ကမူလဗီဒီယိုကို select လုပ်ထားပါမယ်ပြီးရင်အောက်က option တွေက copy ကိုရှာမယ် copy ကိုနှိပ်လိုက်ပါမယ်ပြီးရင် copy ပွားသွားပါပြီပြီးရင်အဲ့ဒီ copy အလွှာကိုမယူဘဲနဲ့အရှိအလွှာကို select လုပ်ထားမယ်ပြီးရင်အောက်က overlay ဆိုတဲ့နေရာကိုနှိပ်လိုက်ရင်အခုလိုအပေါ်ကဗီဒီယိုအောက်ရောက်သွားပါလိမ့်မယ်အောက်ရောက်သွားတဲ့ layer ကို select လုပ်ပြီးတော့အောက်က cut out ကိုနှိပ်ပေးလိုက်မယ်ပြီးရင်ထပ်ပေါ်လာတဲ့ remove background ကိုနှိပ်ပေးလိုက်ရင်အောက်အလွှာရဲ့ဒီနောက်က background ကိုသူဖြတ်လိုက်ပါလိမ့်မယ်ဖြတ်လိုက်ရင်အခုလိုမိကွင်းပုံပေါ်လာပါလိမ့်မယ်ပြီးရင်အမှန်ချက်နှိပ်ပြီးတော့မိကွင်းဆက်ဝိုင်းအလွှာကိုနှိပ်ပေးလိုက်ပါမယ်အဲ့ဒါကို select လုပ်ပြီးရင်သူ့ကိုနည်းနည်းချက်ပေးမယ်ချက်ပေးပြီးတော့ခန္ဓာကိုယ်အပေါ်ပိုင်းနဲ့မိကွင်းဆက်ဝိုင်းနဲ့ကိုအချိုးကြကြလေးပေါ့နော်ပေါ်အောင်လို့ကိုကအချိန်ညှိပြီးတော့ချိန်ကြိုက်ပေးရပါလိမ့်မယ်ပြီးရင်တခါအောက်ဆုံးဗီဒီယိုအလွှာကို select လုပ်လိုက်ပါလုပ်ပြီးတော့ရင်သူ့မှာရှိတဲ့နောက်ခံ background အတန်ဖြောက်ဖို့လိုပါတယ်ဒါကြောင့် volume နှိပ်ပြီးတော့အတန်ကို0 short ပြီးတော့အမှန်ချစ်ပေးလိုက်ပါမယ်ဒါဆိုရင်မူရင်းအတန်ပဲကြာမှာတော့မယ်တခါပိုနေတဲ့မီဝိုင်းဗီဒီယိုအလွှာကိုဖြတ်တောက်ပေးရပါဦးမယ်အဲ့ဒီအတွက်ကိုမီဝိုင်းဗီဒီယိုအလွှာလေးကို select လုပ်ပါမယ်ပြီးရင်ပိုနေတဲ့အပိုင်းဖြတ်ဖို့ကို split နှိပ်မယ်ပြီးရင် delete နှိပ်ပြီးတော့ဖြတ်ထုတ်လိုက်ရပါမယ်ပြီးရင်လိုအပ်တာတော့အတူရှိနည်းနည်းပါးပါးကိုတော့ချိန်ဆပြီးတော့ညှိယူလိုက်ရပါမယ်ဟုတ်ကဲ့ပါရပြီဆိုရင်တော့ဗီဒီယိုလေးကိုဖွင့်ကြည့်လိုက်အောင်ပါပြီးတော့ export ထုတ်ဖို့အပေါ်အများနေအောင်နှိပ်ပါမယ်ပြီးလို့ရှိရင် resolution နဲ့ frame rate ကိုချိန်မှာ frame rate ကို60ထားလိုက်ပါမယ်ပြီးရင် export နှိပ်လိုက်ရင်များနေအောင်နှိပ်လိုက်ရင်အခုလို video export လုပ်ပါမယ်ပြီးရင်ဒါနှိပ်လိုက်ရင်ဖြင့်ဒီ video ဟာမိမိဖုန်းထဲမှာ save လုပ်ပြီးသားကြာနေပါလိမ့်မယ်ပြီးရင်တော့ TikTok ပေါ်မှာတင်လို့ရပါပြီအခုဆိုလို့ရှိရင်မိမိရိုက်ကူးထားတဲ့ video ကိုမီဝိုင်းလေးကိုနောက်ခံ background ထားပြီးတော့ TikTok မှာ ဆော့ကစားပြီးတင်လို့ရပါပြီဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့ပြောလိုက်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦး Kantkaw knowledge sharing channel လေးပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံကြပါစို့အားလုံးကိုကျေးဇူးတင်ပါတယ် bye bye